တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့် Anime ကတော့ Tokyo High School ရဲ့ Episode 11ပဲဖြစ်ပါတယ် Episode 11ရဲ့အစမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကကောင်းကင်ဘုံကိုဆောက်ရှောက်နေတဲ့အမီကိုကြောင့်မိခွေးတကောင်ရှိတယ်သူ့ရဲ့အစွမ်းကအရမ်းများလို့ Gory ကတောင်ကြောက်ရပြီးတပ်ဖို့လို့တော့မိခွေးကဒေါသထွက်သွားကသူ့ရဲ့အစွမ်းအားလုံးနဲ့ကောင်းကင်ဘုံတို့ကကိုဖျက်ဆီးလိုက်တယ်အဲနောက်သူကလူပီကိုဆင်းလာပြီး Gory ကိုလက်စားချဖို့အတွက်ဆွမ်းအားတွေပြန်ပြည့်အောင်လို့အိပ်စက်နေခဲ့တယ်ပြန်ပွဲမှာတော့အမီကိုချောင်းမီကိုရဲ့ခြားရော့အချိန်ဝါရီကြောင့်ဘီယာတို့လည်းအသက်ရှူရခတ်နေပြီးဂျက်ခဲကအစွန်ထွက်နေတဲ့သူ့ရဲ့လက်ကိုကြည့်ကဒါတော့ရဲ့အစွမ်းလားဆိုပြီးပြောနေခဲ့တယ်။ပတ်မှုချင်းလည်းဒါကောင်းကင်ဘုံတော်ကိုဖျက်ဆီးခဲ့တဲ့မီခွေရဲ့ခြားရော့ပဲလို့ပြောနေတော့ဆမ်မန်ဒေါ့ကဂေါကိုစန့်ချင်တဲ့မီခွေထာဝရအိဆက်အောင်လုပ်ပေးမယ်လို့ပြောလိုက်တယ်။ပတ်မှုချင်းကမင်းလုံးနိုင်မယ်ထင်နေတာလားလို့မေးတော့မန်ဒေါ့ကငါတော့မဖြစ်နိုင်ဘူးဆိုတာမရှိဘူးလို့ပြန်ဖြေလိုက်တယ်။တစ်ဖက်မှာတော့မီခွေမျက်နှာနဲ့ဤဖြိုးကြောင့်သူ့ရဲ့အမကနှာခေါင်းသွေးတွေထွက်နေခဲ့ပြီးဤဖြိုးကမော်ရီကိုပြန်ဆရအောင်လို့ပြောလိုက်တယ်။မော်ရီကဖြစ်ဖြစ်ချင်းနားကတ်သွားပြီးသူ့ရဲ့တိုက်ကွက်တွေကိုပြပေးမယ်။ဤဖြိုးကကလိုက်ပြီးဒူးနဲ့တိုက်ကလီတဲရောက်သွားတဲ့မိုရီကိုသူ့ရဲ့ကွက်တွေကျွေးတယ်။အဲ့နောက်မိုရီကငါမဆုံးသေးဘူးဆိုပြီးဤဖြိုးရဲ့ကွက်တွေကိုပြန်သုံးပေးမယ်။ဤဖြိုးကအနာကတ်သွားကမိုရီကိုလက်သီးတစ်ချက်ကျွေးလိုက်တယ်။အဲ့မှာမိုရီကဒူးထောက်ကျသွားပြီးဘလို့နိုင်ယူရမလဲဆိုတာကိုတွေးနေတော့ဤဖြိုးကဂျိုင်နေတာကြောင့်မိုရီကဘာဖြစ်တာလဲလို့မေးတော့ဤဖြိုးကကိုတက်ဘဲကိုစိတ်ဖူလို့ပြောလိုက်ကသူတို့နှစ်ယောက်လက်ဆက်ချကြတယ်။အဲ့လိုချနေတော့မိုရီကခြားရော့ရဲ့အစွမ်းကိုပိုနားလည်လာခဲ့ပြီလမ်းလျှော့သေးတဲ့မိုရီကိုမီရာတို့ကလည်းအားပေးနေကြကမိုရီတို့နှစ်ယောက်လည်းပြေးထိုးကြတယ်အဲ့လိုထုံးနေတော့ဤဖြိုးကမိုရီမင်းမစိုးဘူးလို့ပြောလိုက်ပြီးမိကွက်ကိုတုံးကမိုရီကိုစုံးတယ်အဲ့ချိန်မှာမိုရီကမြောက်ပြင်ဆုံးဝခုံရဲ့ပုံရိပ်တွေကိုမြင်လာပြီးမျိုးလုံးအောင်လည်းပြောင်းသွားကအလင်းတန်းနေနဲ့အတူဤဖြိုးရဲ့အကွက်တွေလည်းပျက်စီးသွားခဲ့တယ်အဲ့နောက်သူတို့အပေါ်မှာတိမ်ရေပေါ်လာခဲ့ပြီးမော်ရီရဲ့ခနာကိုမှလည်းလှည့်စစ်တွေထွက်နေခဲ့ကဤဖြိုးကသူ့ရဲ့မြေခွေးအကောင်တရနဲ့တိုက်ခိုက်ပေးမယ်မော်ရီရဲ့ဒုဝေးချက်ကြောင့်ဤဖြိုးလည်းမိုးပေါ်ရောက်သွားပြီးလက်နဲ့ဖိချတာခံလိုက်ရတယ်အဲ့မှာဤဖြိုးလည်းမေ့သွားပြီးတိုင်ကမော်ရီကိုနိုင်ချောင်းချင်ကြလိုက်ကမီရာတို့လည်းမော်ရီကိုပြေးဖက်ကြတယ်တဖက်မှာတော့ပတ်မှုချင်းကအမီကိုကြောင့်မြေခွေးရှုံသွားလို့အံ့ဩနေခဲ့ပြီးမန်ဒေါ့လည်းခုနကဆွမ်းအားကဘာလဲလို့မေးတော့ပတ်မှုချင်းကပြုံးပြတယ်။အဲ့ဒါကြောင့်မန်ဒေါ့လည်းဒိုင်းပီကိုကန်လိုက်ပြီးပတ်မှုချင်းကပြေးဖမ်းနေတော့ထပ်ပြေးသွားကပတ်မှုချင်းလည်းသူ့လူတွေကိုဖုန်းဆက်ပြီးတောက်ကိုစောင့်ကြည့်ခိုင်းထားခြင်းမန်ဒေါ့ကိုသတိထားဖို့ပြောလိုက်တယ်။ဤဖြိုးကိုတော့သူ့ဖွဲ့ကအာဘစ်ကပြောနေခဲ့ပြီးအဲ့ချိန်မှာမော်ရီကရောက်လာခဲ့ကအချင်းတွေကိုမေးမြန်းတယ်။ဤဖြိုးလည်းသူ့တက်တာကြောင့်နဲ့မော်ရီကိုတခြားအနားယူဖို့ပြောတော့မော်ရီကပြောစရာရှိနေသေးတာကြောင့်ဤဖြိုးကသူ့ဖွဲ့ကိုခဏရှောင်ခိုင်းလိုက်ပြီးဤဖြိုးရဲ့ဖွဲ့ထွက်သွားတော့မော်ရီကသူ့ဖိုးနဲ့ပတ်သက်တဲ့အကြောင်းတွေကိုပြောပြခိုင်းတယ်။ပြီးတော့သူပြန်ပွဲမှာနိုင်မှာသူ့ဖိုးရဲ့တရင်ကိုရမှာလို့ပြောတော့ဤဖြိုးလည်းနောက်ဆုံးနိုင်ပွဲဖြစ်တဲ့ဂျက်ခဲကကျမ်းပြီမဲ့မော်ရီမင်းကပူကျမ်းတယ်လို့ပြောလိုက်တယ်အဲ့နောက်မော်ရီကအလုံးပြီးသွားရင်မင်းနဲ့ထပ်ချဆင်တယ်ပြောတော့ဤဖြိုးကငါ့ကိုအကူလို့ခေါ်ရင်ချမယ်လို့ပြောတာကြောင့်မော်ရီလည်းအကူလို့ခေါ်လိုက်ပြီးတစ်ဖက်မှာတော့အမီကိုချောင်းမီကိုရဲ့ခြားရော့ကြောင့်ဂျုံကိုကစိတ်လွတ်သွားခဲ့ကဂျက်ခဲကိုလိုက်ချနေခဲ့တယ်အဲ့ချိန်မှာဂျုံကိုရဲ့တပ်တော်ဆောင်ဟန်တန်ကရောက်လာတော့ဂျက်ခဲကနှစ်ယောက်လုံးကိုအချုံနဲ့ထိုးလိုက်ပြီးအဲ့မှာဂျုံခုလည်းငါရဲ့အားရင်ဖြစ်ပေးဆိုပြီးဟန်တန်ကိုဆောက်ယူလိုက်တယ်တဖက်မှာတော့ဤဖြိုးတို့ကအခန်းထဲမှာစကားပြောနေတော့ဂျက်ခဲတို့ကရောက်လာပြီးဂျူကိုကစံကာနဲ့ဟောင်းပုတ်ကိုရိုက်ကအခန်းဆောင်တွေကိုလည်းဆောက်ယူလိုက်တယ်အဲ့ဒါကြောင့်ဤဖြိုးလည်းပြေးချပြီးဂျက်ခဲကအချုံနဲ့ထိုးတော့ဂျူခုလည်းအထိနာနေပြီးဟန်တန်ကိုပြန်အန်ထုတ်တယ်အဲ့မှာဂျူခုကတခန်းလုံးကိုဆောက်လိုက်ပြီးစံကာနဲ့ဟောင်းပုတ်လည်းပတ်သွားတာကြောင့်ဤဖြိုးကကယ်ဖို့လုပ်ပေမဲ့အတားခံလိုက်ရတယ်အဲ့မှာသတိရလာတဲ့ဟန်တန်ကဂျူခုကိုရက်ဖို့ပြောတော့ဂျူခုကသတိပြန်ဝင်လာပြီးအဲ့ချိန်မှာဂျက်ခဲကငမန်းနဲ့ဂျူခုကိုကိုက်တက်လိုက်တယ်အဲ့ဒါကြောင့်စံကာနဲ့ဟန်ပုတ်ကဆောင်းနဲ့လက်တွေပြတ်သွားခဲ့ပြီးဤဖြိုးလည်းဒေါသထွက်သွားကဂျက်ခဲကိုတေးစမ်းလို့ပြောပြီးအပြင်ကိုခေါ်ထုတ်သွားတယ်တဖက်မှာတော့မန်ဒေါ့ကအဆုံးသတ်ချက်ရောက်လာပြီလို့ပြောကမိုးပေါ်ကနေတကားချက်ပွင့်လာပြီးအထက်ကနေအကောင်တွေအများကြီးထွက်လာခဲ့တယ်အဲ့ဒါကိုကြည့်နေတဲ့ဒန်ကျူကတော့တကောင်ကိုရမ်းဆက်တန်းလို့ပြောနေခဲ့ပြီးပတ်မှုချင်းကတော့စောင့်ကြည့်ခံတဲ့ကနေအခုချိန်ကစပြီး Go on High School ကပြီးဆုံးသွားပြီလို့ကြေညာလိုက်တယ်အဆုံးကြီးကျဆုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်